มันสงฆ์อารมณ์ไม่มีล่ะบ่ดิตะคาจนเต็นเสร็จไปจินในจ้องหยาก็ชั้นพี่ในชีบายตาฉิเล้งหมู่ปုံถုံแยกกว่ามาตีชีสัมเปรอมูลเยชีเดตู้อนาเกรีซีโยเมจีจ้องโหอะมะตุงาจีญูตระปวงมะสีนายเอ็นด้วยเต็นเสร็จปีตัวมาขึ้นมาเลย ตุนาเกรีซีโรเมจิโอตาธนารอนี่2556ခုနှစ်ကောသာတက်ကြေ1356ခုနှစ်တဘူတွဲလာပြည့်နေ2014ခုနှစ်ဖေဖော်ဝါရီလ14ရက်နေ့တောက်ကြာနေမှာသာပနာထဲသွင်းပြီးตาธนารอนี่2558ခုနှစ်ကောသာတက်ကြေ ထောင့်3960ခုနှစ်ကဆုံလာပြေကျော်တည့်ရက်နေ့2059ခုနှစ်မေလ3ရက်နေ့တနင်္ဂနွေနေ့မှာကြီးသက်ချလူဒန်းခဲ့ပါတယ်။ရှမ်းပြည်နယ်ရှိပိုင်းတချိလိမျိုးပုံထုံရက်တူနာဂေရီဇေယျောမြတ်ကြီးတီထားကိုးွယ်ရာတွင်နဂါးနှကောင်ကျောင်းတိုက်ဗရာဏမဟာနာယကအဂမဟာပန္တိတာအဘိဓသ အဂမဟာတတ္တမဇောတိကဆရာတော်ဒေါက်တာပဒနာဓမ္မသီရီမဟာမြတ်မှုနိဖျားကြီးကျောင်းတိုက်အဂမဟာတတ္တမဇောတိကပဒနာနာယကဆရာတော်ပဒနာပညာသာမိမင်းမိုင်းဖုံဗန်လင်းသီရီရောမြတ်တောရကျောင်းတိုက်ပဒနာမဟာနာယကတတ္တမဇောတိကတစမိုင်းဖုံဆရာတော်ပဒနာညာနာတံဝရဆရာတော်ရှင်သူမြတ်သုံးပါးတို့နှင့် အမှုပြုသောအန်တီဝါတိကတပည့်တန်ကားတော်များတာချီလေးမျိုးပုံထုံရက်လေဖရာဒါယိကာဦးဆိုင်ရှဲလံဖရာဒါယိကာမှာဒေါ်နန်ပြီးသာသီမီမြေမိသားစုစံရေးတောက်ရည်တန်းနဲ့မြဆိုင်ကံသာတောက်ဆိုင်မိသားစုတို့မှာနတ်လူရှိပင်သူတော်စင်ပေါင်းတို့ခုမျော်ခွင့်ရရေကုသိုလ်ကောင်းမှုများတိုးပွားစေခြင်းအကျိုးမှာ တီထားကိုယ်ွယ်ရတွင်ကတိမော်ကုန်းကြောက်စားတိုင်းကိုအင်္ဂလိပ်ဘာသာဖြင့်တစ်ဖက်မြန်မာဘာသာဖြင့်တစ်ဖက် ကနာတီတီမင်္ဂလာ
ရှင်ပြည်နယ်ရှိပိုင်းတောက်ချီလေးမြို့ပုံထုံရက်ွက်မှာတိရှိစံပေတော်မူလျက်ရှိတယ်သူဝနာဂီရီဇီရီတော်မြတ်ကြီးကိုအများသူငါကြီးညိုသရာပွားများစေနိုင်ရန်အတွက်ယခုလိုတင်ဆက်ပေးလျက်ပါတယ်ကျွန်တော်တင်ဆက်သူကေကေစီပါ